မင်္ဂလာပါတတမီမီလေးကိုရေခုတစ်ခါမှာဦးကောင်းတင်ဆက်ပေးသွားမယ့်ရုပ်ပြကတ်တုန်းလေးရဲ့ပုံမြင်လေးရဲ့နာမည်ကဇွဲလုံးလားရှိသူဤအောင်မြင်ခြင်းတဲ့ဟိုးရှိတုန်းကဝိတေဟေတိုင်းမိတ်တီလာပြည်မှာမဟာစနကမင်းကြီးစိုးစံတော်မူတဲ့ကွယ်သူမှာအရိထစနကနဲ့ပေါ်လာစနကဆိုပြီးသားတော်နှစ်ပါးရှိတဲ့မင်းကြီးနဲ့ရွာစံတဲ့အချိန်မှာတော့သားတော်ကြီးဖြစ်သူအရိထဇနကရှင်ဘရင်ဖြစ်လာခဲ့ပြီးသားတော်ငယ်ပေါ်လာဇနကကတော့အိမ်ရှိစံမင်းသားဖြစ်လာတော့တာပေါ့ကွယ်တနေ့မှာတော့ပေါ်လာဇနကမင်းသားရဲ့အတွင်းအမတ်တအူးကပေါ်လာဇနကမင်းသားနဲ့ပတ်သက်ပြီးအလိုမပြည့်မှုရှိခဲ့တာကြောင့်အညိုထားပြီးရှင်ဘရင်အစ်စ်ဖြစ်လာတဲ့အရိထဇနကထံသွားပြီးဂုံချိုးစကားဆိုခဲ့တာပေါ့ကွယ်ပေါ်လာဇနကမင်းသားကအရှင်ကြီးနန်းကိုလူဖို့အတွက်ကြံစီနေပါရဖေဟာအမမင်းရဲ့ဂုံကြိုးစကားကိုယုံပြီးနောင်တော်ရှင်ဘရင်ကညီတော်ကိုဖမ်းဆီးအကျဉ်းချခဲ့တာပေါ့ကွယ်ညီတော်အင်ရှိမင်းသားကတော့သူကိုဖမ်းဆီးအကျဉ်းချခဲ့တဲ့သူ့နောင်တော်အပေါ်ကိုအညှို့မထားအပြစ်မယူဘဲသူဟာသူ့နောင်တော်အပေါ်မှာမကောင်းတဲ့စိတ်ဓာတ်မရှိခဲ့ကြောင်းတစ္ဆာစကားဆိုတဲ့အခါတန်ချီချင်းတို့ပြုတ်ထွက်ပြီးအကျဉ်းတကားတွေလည်းပွင့်သွားခဲ့တော့တဲ့အချုံအနောင်မှလွတ်မြောက်သွားတဲ့အခါညီတော်အင်ရှိမင်းသားလည်းနန်းတော်နဲ့ဝေးရာရွာငယ်တစ်ခုစီကိုထွက်ပြေးတင်းရှောင်ခဲ့တာပေါ့ကွယ်အဲ့ဒီနောက်ညီတော်ပေါ်လာစနကမင်းသားလည်းရွာငယ်တွေကိုစီယုံပြီးအကိုတော်ကိုရခင်ကစစ်ပြဖို့မကြံရွယ်ခဲ့တော့လဲယခုမူစစ်ပြရတော့မည်ဟုဆိုကစစ်ကြေညာပြီးစစ်ပြိုင်ခဲ့တဲ့ကွယ်စစ်ပွဲမှာနောင်တော်ရှင်ဘရင်ကစစ်ရှုံးပြီးကျသွားတဲ့အတွက်ပဏိသရေရှိနေတော်မူပြီးဖြစ်တဲ့သူ့ရဲ့မိဖုရားကြီးလည်းကလေးကိုကာကွယ်ဖို့အတွက်မိတ်တီလာပြည်ကနေစင်းရဲသူမဟန်ဆောင်ကရုပ်ပြက်ပြီးထွက်ပြေးရတော့တာပေါ့ကွယ်ရုပ်ပြက်ထားတဲ့မိဖုရားဟာတကြားမင်းရဲ့တကူနဲ့လမ်းပြမှုကြောင့်ကာလစမာနဂုပြည်သို့ရောက်ရှိခဲ့တဲ့အဲ့ဒီမှာပဲထင်ရှားကြော်ကြတဲ့မြောက်ပိုင်းပုံနာဆရာတဦးနဲ့ဆုံခဲ့တာပေါ့အဲ့ဒီပုံနာဆရာကြီးကနှမငယ်တဦးကဲ့သို့ပြုစုဆောင်ရှောက်ပေးခဲ့ပြီးသူ့အိမ်တော်မှာပဲနေစေခဲ့တဲ့ဒီအမျိုးသမီးဟာတမန်အရေးသူတော့မဟုတ်ချေဘူးဝမ်းပိုက်တဲကကလေးကလည်းဖုံးတကူနဲ့ပြည့်စုံတဲ့ကလေးပဲတိတ်မကြခင်မှာပဲမိဖုရားကြီးဟာသားတော်လေးဖွားမြင်ခဲ့ပြီးသားတော်လေးကိုသူ့အဖိုးရဲ့နာမည်ဖြစ်တဲ့မဟာစနကဆိုတဲ့နာမည်ကိုသာမဲ့ခေါ်ပေးခဲ့တဲ့ကွယ်မဟာစနကဟာတန်မာထွားချိုင်းတဲ့ကလေးငယ်အဖြစ်နဲ့ကြီးပြင်းလာတာပေါ့ကွယ်ဒါပေမဲ့သူ့ရဲ့ကစားပေါ်တွေဟာမုတ်ဆိုးမသားလို့သူကိုစတော့ခေါ်ဆိုခဲ့တာကြောင့်မဟာစနကရဲ့စိတ်ထဲမှာဖခင်နဲ့ပတ်သက်ပြီးမိကုန်းတွေဖြစ်လာတော့တာပေါ့မုတ်ဆိုးမသားမဟာစနကဟာသူ့ဖခင်ဘသူလဲဆိုတာမိခင်ကိုအချိန်ချင်းမေးခဲ့ပြီးမြဲအချိန်မတန်သေးတဲ့အတွက်မိဖုရားကြီးကလည်းလျှို့ဝှက်ထားခဲ့တာပေါ့ကွယ်မဟာစနကအရွယ်ရောက်လာချိန်မှာတော့သားတော်ဟာမိတ်တီလာဘရင်ဟောင်းရဲ့သားတော်ပါပဲဆိုပြီးဖြစ်ချောင်းကုံစီကိုမိဖုရားကြီးကရှင်းပြခဲ့တဲ့သားတော်ဟာမိတ်တီလာဘရင်ဟောင်းရဲ့သားတော်ပါပဲအဖြစ်မှန်ကိုသိရှိသွားခဲ့တဲ့မဟာစနကဟာဖခင်ရဲ့ဒီနဲ့အမွေကိုရအောင်ပြန်ယူဖို့ဆုံးဖြတ်ချက်ချလိုက်တော့တာပေါ့အဲဒီနောက်မှာတော့ဒီနဲ့ပြန်ရဖို့အရေးကြိုးပမ်းဖို့အတွက်ကုံတဲ့တအူးအသွင်နဲ့မိတ်တီလာပြည်ကိုကူးတန်းရောင်းဝယ်မှုပြုလုပ်ပြရစီဆိုပြီးမိခင်ကိုခွင့်ပန်ကအရင်အနည်းအနည်းငယ်တောင်းယူပြီးကာလစမာနကိုပြည်မှထွက်လာခဲ့တဲ့ကွယ်ဒီလိုနဲ့မဟာစနကဟာကုံစီကူးတန်းရောင်းဝယ်ဖို့အတွက်ကုံစီပစ္စည်းတချို့ကိုဝယ်ပြီးသူဝနာဘုံမီရွှေပြည်ကြီးစီကိုသိမ်းမောနဲ့လိုက်ပါလာခဲ့တော့တဲ့ကွယ်အဲ့ဒီအချိန်မှာပဲသူ့ဦးကြီးတော်ဖြစ်တဲ့မိဒီလာပြည့်ရှင်ဘရင်ပေါ်လာစနကဟာလည်းနာမကျန်းဖြစ်နေရှာတဲ့ကွယ်ဘရင်ပေါ်လာစနကနေရွာစံကန်ဒီအချိန်မှာတော့သူ့ရဲ့တီးမွေနံမွေကိုစက္ကန့်မဲ့သူကိုရှာဖွေတဲ့အခါဘဟင်းဤမေကုန်းတွေကိုဖြေနိုင်သူသူ့ရဲ့ကြီးမားတဲ့လေးကြီးကိုတင်နိုင်တဲ့သူသမီးတော်လေးတီဝလီဒီဝီနှစ်သက်သဘောကြမဲ့သူကိုသာထီးနှံအဖို့အမတ်တူကိုကြိုမာကြားထားတဲ့ကွယ်မင်းကြီးနဲ့ရွာစံတဲ့အခါထီးနှံကိုလိုချင်တဲ့သူတွေကအများကြီးရှိပေမဲ့မင်းသမီးလေးတီဝလီသဘောတွေ့တဲ့သူတယောက်မှမရှိသေးဘူးဖြစ်နေရှာတဲ့ကွယ်ပြီးတော့ဘဟင်းဤတွေကိုဖြေဖို့နဲ့လေးတော်တင်ဖို့ကိုလည်းဘယ်သူမှမတက်နိုင်ကြဘူးဖြစ်နေတဲ့မဟာစနကလိုက်ပါလာတဲ့ဝင်တွေအပြည့်နဲ့တင်မောကြီးဟာလည်း9ရက်ကြာပင်လယ်ပြင်ကိုဖြတ်သန်းပြီးချိန်မှာတော့ပြင်းထန်တဲ့မှုန်တိုင်းတွေတိုးပြီးမှောက်ရှာတဲ့ကွယ်တ
တင်းမောမောက်ပြီးဆိုတာတီးလိုက်တာနဲ့တင်းမောပေါ်ပါလာတဲ့ကုန်းသေးတွေဟာအထိတ်တလန့်ဖြစ်ကုန်ကြပြီးအော်ဟစ်ငိုသူတွေကငိုကြောက်လန့်တကြားနဲ့ပင်လေထဲခုန်ချသူကခုန်ချနဲ့အသက်ဆုံးရှုံးကပင်လေတက်တဘွားတို့ရဲ့အစာဖြစ်ကုန်ရှာတာပေါ့ကွယ်မဟာစနကကတော့တင်းမောနင်းမြုပ်ပြီးဆိုတာသိပေမဲ့လုံးဝမတုံလို့တင်းငိမ်စွာနဲ့သူလှုပ်ရှားရှိတာတွေကိုအစင်လိုက်ပြုလုပ်နေတဲ့ကွယ်သူဟာပထမဆုံးအာဟာရပြည့်ဝအောင်အစားအစာတချို့ကိုအရင်စားလိုက်ပြီးရေလုံစေဖို့အတွက်အဝတ်အစားတွေကိုစီထောပတ်တွေနဲ့တုံလိမ့်လိုက်တဲ့ကွယ်အဲ့ဒီနောက်မှာတော့သူဟာတင်းမောရွက်တိုင်တိတ်ကိုတက်လိုက်တော့တဲ့တင်းမောကြီးဟာတဖြည်းဖြည်းနင်းမြုပ်လာပြီမဲ့ရွက်တိုင်ကတော့မက်မက်ထောင်နေတုံးပေးတဲ့ကွယ်မဟာစနကဟာသူတစ်ပါးထက်သားလုံးနဲ့အားရင်တွေနဲ့ရွက်တိုင်ထိတ်ကနေတင်းမောနဲ့အဝေးကြီးရောက်အောင်အာယူခုန်ဆင်းလိုက်တော့တဲ့သူဟာတင်းမောအနီးမှာဝင်းရံနေတဲ့အသားစားပင်လယ်တပ်တော်တွေရဲ့အဝေးကိုရောက်ရှိသွားတာကြောင့်တခြားကုန်တွေလိုကဲကြမ္မာမျိုးမကြုံတွေ့ရတော့ဘူးတဲ့ကွယ်အဲ့ဒီနေ့မှာပဲမိဒီလာပြည့်ရှင်ဘရင်ပေါ်လာစနကလည်းကွယ်လွန်သွားခဲ့တာမို့မိဒီလာပြည်မှာလည်းထင်းနဲ့လစ်လက်သွားတဲ့ကွယ်မဟာစနကဟာမိဒီလာပြည်ကိုဦးတည်ပြီးသမုတ်တရားထဲမှာ9ရက်ပတ်လုံးကူးခန့်နေခဲ့တာပေါ့နောက်ဆုံးမှာတော့ပင်လယ်သမုတ်တရားကိုစောင့်ရှောက်တဲ့မဏိမီခလာနတ်သမီးဟာမဟာစနကကိုတွေ့ပြီးတန်မယ်လူမဟုတ်ဘူးဆိုတာတတိထားမိသွားတာပေါ့ကွယ်သမုတ်တရားထဲမှာ9ရက်ပတ်လုံးဇွဲလုံးလာအဖြစ်နဲ့ကူးကတ်နေနိုင်တာဟာတာမန်လူတော့မဟုတ်တယ်ဟာပုပ်ကိုယ်တို့ပင်ဖြစ်ပေလိမ့်မယ်။အိုးအမောင်လူလေကမ်းမမြင်လမ်းမမြင်ပင်လယ်ပြင်ကိုဘာရွေရချက်နေများဖြတ်ကူးနေပါသလဲဒီလိုပြုလုပ်နေခြင်းဟာတင့်အတွက်ဘာအကျိုးမှမရှိနိုင်အချင်းဤသာဖြစ်ပေလိမ့်မယ်ဆိုပြီးမဏိမီခလာနတ်သမီးကကိုထင်ပြပြီးစကားဆိုတာပေါ့ကွယ်အဲ့ဒီအချိန်မှာမဟာစနကကအသင်နဲ့သမီး9ရက်တိုင်တိုင်ဇွဲလုံးလာမလျှော်ပဲကူးကတ်လာခဲ့တာကြောင့်ယခုအချိန်ထိကျွန်တော်အသက်မသေးသေးပဲအသင်နဲ့သမီးကိုတွေ့ခွင့်ရခဲ့တာဖြစ်ပါတယ်ဒါဟာလေအကျိုးတစ်ခုပင်မဟုတ်ပါလားအကျွန်ုပ်မသေးမချင်းကျွန်ုပ်ဇွဲလုံးလာကိုမလျှော်နိုင်ကျွန်ုပ်ဦးတီယာပန်းနိုင်စီတို့သာဆက်လက်ကူးကတ်နေမှာဖြစ်တယ်ဆိုပြီးမဏိမေခလာနတ်သမီးကိုပြင်လင်စကားဆိုတာပေါ့ကွယ်နောက်ဆုံးမှာတော့မဏိမေခလာနတ်သမီးကလည်းမဟာစနကရဲ့လုံလဝရိယတို့ကိုပြစ်ပယ်လို့မရနိုင်တဲ့အတွက်မဟာစနကတွားလို့ရအရက်ဖြစ်တဲ့မိထီလာပြည်သို့ပွေချီခေါ်ဆောင်သွားပြီးဘရင်ဥယျာဉ်တွေကမင်္ဂလာကြောက်ဖြာပေါ်မှာညာဘက်ကိုစောင်းအိတ်စီပြီးတင်ထားပေးခဲ့တာပေါ့ကွယ်အမောင်လူလည်းအပေရဲ့သူသွားပါသနည်းမိထီလာပြည်သို့သာပို့ဆောင်ပေးပါအဲ့ဒီအချိန်မှာပဲအမတ်ကြီးတွေဟာပေါ်လာစနကမင်းကြီးရဲ့ထင်းနဲ့အမွေကိုစက္ကန့်နိုင်မဲ့လူကိုရှာတွေ့နိုင်ဖို့အတွက်ပုတ်သွင်းရထားကိုလွှတ်လိုက်ဖို့ဆုံးဖြတ်လိုက်တဲ့ကွယ်ပုတ်သွင်းရထားဆိုတာကတော့မင်းဖြစ်တတ်တဲ့သူထံသို့ဆက်ရောက်စေသည်ဟုအဓိဋ္ဌာန်ပြုပြီးလွှတ်လိုက်တဲ့မင်္ဂလာရထားကိုခေါ်တာပေါ့အဲ့ဒီနောက်မှာတော့အမတ်ကြီးတွေဟာတမျိုးလုံးကိုအလှတွေဆင်းလိုက်ကြပြီးပုတ်သွင်းရထားကိုဆေလွှတ်လိုက်တဲ့ကွယ်ပုတ်သွင်းရထားဟာမြို့အရှိတကားကိုဖြတ်ပြီးမဟာစနကအိတ်နေတဲ့ပန်းချန်စီကိုခြိတက်သွားကမဟာစနကအိတ်နေတဲ့ကြောက်ဖြာကိုလစ်ပက်ပြီးတဲ့အခါမှာတော့ရထားဟာရက်တန့်သွားတဲ့မင်းလောင်းတော်တွေ့ပြီးဘရင်ဖြစ်တိုင်းမဖြစ်တိုင်းတေချာစစ်စစ်ကြည့်ရအောင်ဘရောဟိတ်ပုံနာတွေဟာအိပ်ပျော်နေတဲ့မဟာစနကရဲ့လက္ခဏာကိုကြည့်ရှုစစ်ဆေးကြည့်လိုက်တဲ့အခါမင်းမျိုးမင်းတွေရဲ့ကြံအင်လက္ခဏာတွေဖြစ်ကြောင်းသတိပြုမိသွားကြတော့တာပေါ့အဲ့ဒီနောက်မှာမဟာစနကအိတ်နေတဲ့ဘေးမှာဆိုင်းတန်ပုံတန်စုညံတန်တွေတီးမှုပြီးတမာတိအားကိုစမ်းကြည့်ကြပြန်တဲ့မဟာစနကကတော့စုညံတန်တွေကြောင့်အိတ်နေရမှနိုးသွားခဲ့တော့လေထိတ်လန့်ကြောင်းလန့်မှုအလင်းမရှိပဲနောက်တစ်ဖက်သို့သာစောင်း၍ပြင်အိတ်ရှာတဲ့ကွယ်ဝင်းကြီးတို့ကလည်းဒီလူငယ်ဟာရဲရင်ချင်းနဲ့ပြည်စုံသလိုတမာတိအားလေးကောင်းဝေတယ်မင်းမျိုးမင်းတွေရဲ့ကြံအင်လက္ခဏာနဲ့လည်းပြည်စုံပြန်တာမို့မင်းလောင်စင်စစ်ဖြစ်နိုင်နေဆိုပြီးမင်းအဖြစ်တင်မြောက်ဖို့နန်းတော်တို့ခေါ်ဆောင်သွားကြတာပေါ့ကွယ်မဟာစနကနန်းတော်ရောက်ရှိလာတဲ့အခါမှာတော့ရခိုင်မင်းကြီးမှာကြားခဲ့တဲ့အတိုင်းပြဿနာ၃ရက်ကိုအပြေရှာဖို့မင်းကြီးတွေကရှောက်ထားကြတာပေါ့ကွယ်ပထမဆုံးအနေနဲ့အမတ်ကြီးတွေဟာရာဇပလင်ရဲ့ခေါင်းရင်းပိုင်းကိုရွေးချယ်ပေးပါဆိုပြီးရှောက်ထားလိုက်ကြတဲ့ရာဇပလင်ဆိုတာ၄ဘက်စလုံးတူညီနေတာကြောင့်ခေါင်းရင်းပိုင်းကိုခွဲခြားဖို့ခက်ခဲပေမယ့်ပါနဲ့သောမဟာစနကမင်းသမီးတီဝလီဟာနန်းတွင်မှာကြီးပြင်းလာသူမို့
ရာဇပလင်ခေါင်းရင်းပိုင်းကိုကောင်းကောင်းသိနိုင်တယ်လို့တွေးလိုက်ပြီးအနားမှာရှိတဲ့တီဝလီတီဝီကိုဥဆောင်ပေးပြီးတင့်တော်ရာနေရာမှာထားပါဆိုပြီးပရိယေနဲ့စီခိုင်းလိုက်တာပေါ့ကွယ်တီဝလီကလည်းဥဆောင်ကိုယူပြီးမြင့်မြတ်တဲ့ခေါင်းရင်းနေရာမှာထားလိုက်တဲ့အဲ့ဒီအခါမှာမဟာဇနကကအမတ်တို့ယခုဥဆောင်ကြီးရှိရာနေရာဟာပလင်ရဲ့ခေါင်းရင်းပိုင်းဖြစ်တယ်လို့ဖြေကြားလိုက်တဲ့ကွယ်ယခုဥဆောင်ရှိရာနေရာဟာပလင်ရဲ့ခေါင်းရင်းအပိုင်းဖြစ်တယ်အဲ့ဒီနောက်မှာလေမဟာဇနကဟာဒုတိယပြဿနာဖြစ်တဲ့ဘိုးကြီးတထောင်အားနဲ့မှမတင်နိုင်တဲ့လေးကိုလည်းတယောက်တည်းတင်နိုင်ခဲ့တယ်လို့မင်းကြီးပြီးထားခဲ့တဲ့ပဟေနိတွေကိုလည်းဖြည့်ဆို့နိုင်ခဲ့တာကြောင့်ဝင်းကြီးတို့လည်းမဟာဇနကကိုထီနန်ရောတီဝလီမင်းသမီးလေးကိုပါအနှင်းခဲ့တာပေါ့ကွယ်မဟာဇနကဟာရှင်ဘရင်ဖြစ်လာတဲ့အခါဉာဏ်ပညာရှိရှိနဲ့တိုင်းပြည်ကိုကောင်းမွန်စွာအုပ်ချုပ်နိုင်ခဲ့တဲ့ကျင်းရတော့တီဝလီကလည်းသားတော်လေးတစ်ပါးကိုပွားမြင်ပေးခဲ့ပြီးဒီကဟုဆိုပြီးအမိတွင်ခဲ့တဲ့ကွယ်တနေ့မှာတော့ဘုရင်ကြီးမဟာဇနကဟာသူ့မူးမတ်ပူပါရီနဲ့တိုင်းငန်းလှည့်လည်နေတော့အသီးမသီးထီးထီးကြီးဖြစ်နေတဲ့တရက်ပင်နဲ့အသီးတွေပြုတ်သိပ်ပြီးလှပတင့်တယ်နေတဲ့တရက်ပင်နှစ်ပင်ကိုရှင်ပြီးမြင်ခဲ့တဲ့မွေးကြိုင်လောလာတဲ့တရက်သီးတွေရဲ့ဆွဲဆောင်မှုကြောင့်ဘုရင်ကြီးမဟာဇနကနဲ့မူးမတ်တွေလည်းပြုတ်သိပ်နေတဲ့တရက်ပင်ကတရက်သီးတွေကိုခုယူစားသုံးကြတဲ့ကွယ်အသီးမသီးတဲ့တရက်ပင်ကြီးကတော့ရခင်အတိုင်းစိမ့်စိမ့်ဆူဆူပဲရှိနေခဲ့တာပေါ့အသီးတွေဝေဝေဆာဆာနဲ့တင့်တယ်လှပလို့နဲ့တရက်ပင်ကြီးဟာသူရှိမှတဲ့အသီးခူးသူတွေလက်ချက်ကြောင့်ကျိုးပဲ့ပျက်စီးခဲ့တာကိုကြည့်ပြီးဘုရင်ကြီးမဟာဇနကဟာတရားတန်ဝေကရရှိသွားတဲ့ကွယ်တင့်တယ်လှပတဲ့တရက်ပင်ကြီးလိုပဲငါရဲ့စီးစိမ်ချမ်းသာမှုတွေဟာလည်းတစ်ချိန်မှာပျက်စီးရှာမှာပဲဘုရင်ကြီးမဟာဇနကဟာနန်းတော်ကိုပြန်ရောက်တဲ့အခါမှာစီးစိမ်ဥစ္စာရဲ့ပျက်စီးခြင်းကိုသိမြင်သွားခဲ့ပြီးမို့သားတော်ကိုထင်းနှန်းလွှဲအပ်ပြီးငြိမ်းချမ်းခြင်းတရားကိုရှာဖို့တောအရက်သူဝင်ကရတိယဟန်အဖြစ်နဲ့နေထိုင်တော်မူခဲ့တဲ့ကွယ်တသားမမီလေးတို့ရေမဟာဇနကဆက်တော်ထဲမှာတော့ဇွဲလုံးလာရှိပြီးစိတ်တက်ခိုင်မာတဲ့သူဟာအောင်မြင်မှုကိုစုခုနိုင်ကြောင်းကလေးတို့လေးလာဖတ်ရှုနိုင်မှာပဲဖြစ်ပါတယ်ကလေးတို့လည်းအခက်အခဲတွေကြုံတွေ့လာတဲ့အခါမဟာဇနကကိုနမူနာယူပြီးဇွဲမလျှော့ပဲစိတ်တက်ခိုင်မာစွာနဲ့ဉာဏ်ပညာကိုသုံးကအောင်မြင်မှုတွေစုခုနိုင်ကြပါစေလို့ဦးကောင်းကဆုတောင်းမြတ်တာပို့သပေးလိုက်ရပါတယ်ကွယ်ပုံမြင်လေးကတော့ဒီလောက်ပါပဲသားတို့သမီးတို့ရေထူးထူးစာပေမှထုတ်ဝေဖြန့်ကြည့်တယ်မဟာဇနကဇတ်တော်တွေကဇွဲလုံးလာရှိသူဤအောင်မြင်ခြင်းဆိုတဲ့ဒီရုပ်ပြပုံမြင်လေးကိုနားဆင်ပြီးတော့တသားမမီလေးတို့လည်းဘဟုတုတတွေရရှိကြပါစေလို့ဦးကောင်းကဆန္ဒပြုဆုတောင်းပေးလိုက်ပါတယ်နောက်တစ်ခေါက်မှာလည်းဦးကောင်းရဲ့ပုံမြင်လေးတွေကိုဆက်လက်နားဆင်နိုင်ဖို့အတွက်ဦးကောင်းရဲ့ YouTube channel လေးကို like and subscribe လုပ်ပေးဖို့လည်းမမေ့နဲ့နော်နောက်တစ်ခေါက်မှာပုံမြင်အစ်စ်လေးတွေနဲ့အတူတသားမမီလေးတို့နဲ့ပြန်ဆောင်ကြမယ်နော်တတား